လီစိတ်မှာအင်္ဂလိပ်စကားမပြောတတ်လို့စိတ်ပူနေရတာဖြစ်ဘူးလားစိတ်ပူပါနဲ့ဒီမှာလီစိတ်မှာအသုံးများဆုံးအင်္ဂလိပ်ဝါဟာရဆယ်လုံးကိုမြန်မာဘာသာပြန်ဥပမာဝါကျတွေနဲ့အတူလက်တွေ့အသုံးပြုနိုင်မဲ့ dialogue နဲ့လေ့လာလိုက်ပါအခုပဲအဲ့ဒီဝါဟာရတွေကိုဥပမာဝါကျ dialogue တွေနဲ့လေ့လာပြီး mix တို့နဲ့နောက်ထပ်ခရီးစဉ်မှာယုံကြည်မှုအပြည့်နဲ့ရှောင်လန်းလိုက်ပါ 1. Airport လေဆိပ် Example The airport is very crowded today ဒီနေ့လေဆိပ်ကလူအများများတယ် Dialogue အပြန်အလှန်စကားပြောခန်း Excuse me, where's the international airport? ခွင့်ပြုပါဦးနိုင်ငံတကာလေဆိပ်ကဘယ်မှာပါလဲ It's about 5 kilometers from here. You can take a taxi. ဒီငါနီ5ကီလိုမီတာလောက်မှာပါတက္ကစီစီးသွားလို့ရပါတယ် 2. Check in ခရီးသည်စာရင်းသွင်းခြင်း Example Please check in at least 2 hours before your flight လေယာဉ်မထခင်အနည်းဆုံး2 နာရီလောက်စောပြီးစာရင်းသွင်းပါ Dialogue အပြန်အလှန်စကားပြောခန်း Where's the check-in counter for this flight? ဒီလေယာဉ်ခရီးစဉ်အတွက်စာရင်းသွင်းတဲ့ကောင်တာကဘယ်မှာပါလဲ It's at counter 15 in terminal 1. Terminal 1က counter 15မှာပါ 3. Boarding pass လေယာဉ်ပေါ်တက်ခွင့်ပြုကတ် Example Don't lose your boarding pass လေယာဉ်ပေါ်တက်ခွင့်ပြုကတ်ကိုမပြောက်ပါနဲ့ Dialogue အပြန်အလှန်စကားပြောခန်း Can I get my boarding pass online? လေယာဉ်ပေါ်တက်ခွင့်ပြုခတ်ကိုကျွန်တော် online ကနေထုတ်လို့ရမလား Yes, you can download it from our website. ဟုတ်ကဲ့ပါကျမတို့ website ကနေ download လုပ်ယူလို့ရပါတယ် 4. Gate Gate Example Your flight is at gate 7မင်းရဲ့လေယာဉ်က gate 9မှာပါ Dialogue အပြန်အလှန်စကားပြောခန်း Which gate is my flight departing from? ကျွန်တော်လေယာဉ်ကဘယ် gate ကနေထွက်မှာလဲ Please check the screen for the date number. Gate number ကို LED ပုံမျက်နှာပြင်မှာစစ်ကြည့်ပါ 5. Departure ထွက်ခွာခြင်း Example The departure lounge is upstairs ထွက်ခွာတဲ့အိမ်ကန်ကအပေါ်ထပ်မှာပါ Dialogue အပြန်အလှန်စကားပြောခန်း What time is the departure for flight XYZ 123? လေယာဉ်ခရီးစဉ် XYZ 123ရဲ့ထွက်ခွာချိန်ကဘယ်ချိန်လဲ It's scheduled for 6 p.m. ည6နာရီမှာစီစဉ်ထားပါတယ် 6. Arrival ဆက်ရောက်ခြင်း Example The arrival time is 9 p.m. ဆက်ရောက်ခြင်းကည9နာရီပါ Dialogue အပြန်အလှန်စကားပြောခန်း Where is the arrival area for international flights? နိုင်ငံတကာလေယာဉ်တွေရဲ့ရောက်ရှိတဲ့နေရာကဘယ်မှာလဲ Follow the signs to the International Arrivals Hall. နိုင်ငံတကာလေယာဉ်ဆက်ရောက်ရှိတဲ့ခန်းမသို့ဆိုင်းဘုတ်တွေညွှန်ပြထားတဲ့အတိုင်းလိုက်သွားပါ 7. Luggage or baggage ခရီးဆောင်အိတ် Example My luggage hasn't arrived yet ကျွန်တော်ခရီးဆောင်အိတ်ကမရောက်သေးဘူး Dialogue အပြန်အလှန်စကားပြောခန်း Where can I report lost luggage? ပျောက်ဆုံးသွားတဲ့ခရီးဆောင်အိတ်ကိုဘယ်မှာတင်ပို့လို့ရမလဲ Go to the lost and found desk near baggage claim. ခရီးဆောင်အိတ်ထုတ်ယူတဲ့နေရာနာက lost and found ကောင်တာသို့သွားပါ 8. Security check လုံခြုံရေးစစ်ဆေးခြင်း Example Laptops must be taken out during security checks လုံခြုံရေးစစ်ဆေးချိန်မှာ laptop တွေကိုတုတ်ထားရပါမယ် Dialogue အပြန်အလှန်စကားပြောခန်း Do I need to remove my jacket for the security check? လုံခြုံရေးစစ်ဆေးဖို့ jacket ကိုချွတ်ရမလား Yes, please place it in the tray. ဟုတ်ပြပါဘန်ထဲမှာထားပေးပါ 9. Passport နိုင်ငံကူးလက်မှတ် Example Have your passport ready for immigration လဝကစစ်ဆေးဖို့နိုင်ငံကူးလက်မှတ်ကိုအစဉ်သင့်ပြင်ထားပါ Dialogue
အပြန်အလှန်စကားပြောခံ How long is my passport valid for travel ကျွန်တော်နိုင်ငံကူးလက်မှတ်ကခီးသွားဖို့ဘယ်လောက်ကြာသက်တမ်းရှိရမလဲ It should be valid for at least 6 months. အနည်းဆုံး6လသက်တမ်းရှိရပါမယ် 10. Baggage claim ခရီးဆောင်အိတ်ထုတ်ယူတဲ့နေရာ Example Baggage claim is in terminal 2ခရီးဆောင်အိတ်ထုတ်ယူတဲ့နေရာက terminal 2မှာပါ dialogue အပြန်အလှန်စကားပြောခံ Could you please tell me where the baggage claim for flight ABC 456 is လေယာဉ်ခီးစဉ် ABC 456အတွက်ခရီးဆောင်အိတ်ထုတ်ယူတဲ့နေရာကဘာမှလဲ It's on belt 4. Follow the signs to the right. ညာဘက်က signboard တွေတန်းသွားရင် belt 4မှာပါ